ပြည်မျိုးမှာကျမရေးဆိုင်ရာဈေးကူတမှုတွေကိုပရာဟိတအဖြစ်တကူတော်လှုပ်ဆောင်နေတဲ့ဆရာဝန်တဦးရဲ့အကြောင်းကိုရုပ်သက်မှတ်တမ်းအနေနဲ့ MCN သတင်းတောက်ရီဝေမွန်ကအခုလိုပဲတင်ဆက်ပေးသွားမှာဖြစ်ပါတယ်ကားစီသွားတယ်ကားပေါ်မှာတကြီးရော်တယောက်ပါလာတယ်ကိုကနေရာလေးဖယ်ပေးလိုက်တယ်ဒါလည်းပရာဟိတပဲမှစိတ်သက်သာနေတဲ့သူအဘိစကားတခွန်ပြောလိုက်တယ်ဒါလည်းပရာဟိပါနော်အဲ့တော့ပရာဟိတနဲ့ပတ်သက်လို့ရှိရင်ဟိုအချိန်လည်းအများကြီးပေးစရာမလိုဘူးငွေလည်းအများကြီးကုန်ခံစရာမလိုဘူးပေါ့နော်ကိုတပိုင်းတနိုင်လေးရစပြီးတော့ပရာဟိတပေါ့နော်ဒါလူတိုင်းလှုပ်တင်တယ်လှုပ်လဲလို့လို့ရတဲ့အရာပါပရာဟိတအလုပ်ကိုအချိန်ပေးမလုပ်နိုင်ကြသူတွေအတွက်နေရာတိုင်းအချိန်တိုင်းမှာပရာဟိတအလုပ်ကိုလုပ်နိုင်တယ်လို့ပြောတဲ့သူကတော့ပြည်မျိုးကထွေထွေယောဂကုဆရာဝန်တယောက်ဖြစ်တဲ့ဒေါက်တာဝဏ္ဏဝင်းပါကိုပိုင်းစည်းကမ်းဖွင့်ထားသလိုတက်နိုင်တဲ့ဘက်ကနေပရာဟိတလုပ်ငန်းတွေကိုလုပ်ကိုင်နေသူတယောက်လည်းဖြစ်ပါတယ်ဒေါက်တာဝနာဝင်းဟာပြည်မျိုးကပြည်သူစေယုံကြီးမှအလုပ်တင်ဆောင်ဝင်ဖြစ်ထမ်းဆောင်ပြီးတဲ့နောက်မှာတော့ပြည်မျိုးမှာရှိတဲ့အခမဲ့စည်းကမ်းလေးမှာစေတနာဝန်ထမ်းဖြစ်လှုပ်ဆောင်ရင်းပရာဟိတလုပ်တွေကိုစတင်လှုပ်ဆောင်ခဲ့တာဖြစ်ပါတယ်ကျွန်တော်2008လောက်မှာအလုပ်တင်ဆောင်ဝင်ဆင်းနေပါတော့ဆင်းပြီးတော့ကျွန်တော်တို့ပြည်မှာအခမဲ့စည်းကမ်းလေးရှိတယ်ပေါ့နော်အဲ့ဒီမှာကျွန်တော်စာပြီးတော့ဟိုအခမဲ့စည်းကမ်းမှာ volunteer ဝင်နေပေါ့ဝင်ပြီးရမ်းမှာလူနာတွေကိုကူညီနေပထမဆုံးကျမ်းမာရေးရစတာပေါ့နော်2011ခုနှစ်မေလမှာတော့သူကိုယ်တိုင်ဦးစီးပြီးပရာဟိတမိသားစုပြည်ဆိုတဲ့အဖွဲ့ကိုစတင်ဖွဲ့စည်းခဲ့ပါတယ်။2011မေလအဲ့ကြမှာကျွန်တော်တို့ပရာဟိတအဖွဲ့လေးဖွဲ့ရပါတော့။တယောက်တစ်ထောင်စီနဲ့လို့စပြီးလူစိတ်လောက်စုတယ်။စုပြီးတော့မှဘာကကြောင်းလေးတွေနောက်ပညာရေးကျမ်းမာရေးပေါ့။အဲ့လိုအပ်နေတဲ့သူတွေလိုက်ကူပြီးတော့2011မေလ22ကစခဲ့တာ။ဟုတ်ကဲ့ဟုတ်။ဒီဖွဲ့ဟာဖုံးတော်ကြီးပညာသင်ကျောင်းတွေအခမဲ့စည်းကမ်းတွေမှာကျန်းမာရေးပညာရေးနဲ့ပတ်သက်တဲ့ပရာဟိတတွေကိုအဓိကထားလှုပ်ဆောင်ခဲ့ပါတယ်။အဓိကလို့ဒါပညာရေးကျန်းမာရေးပေါ့နော်။အဲတော့ကျန်းမာရေးပရာဟိတကျန်းမာရေးလုပ်ငန်းလုပ်တဲ့ဆိုဆရာတော်တယောက်အနေနဲ့အရင်ကြီးတော့မခက်ခဲဘူးပေါ့နော်။ကျွန်တော်အနေနဲ့ကိုအခမဲ့စည်းကမ်း၄ခုသွားတယ်ဆိုတော့ကျွန်တော်ဥမာဒီစနေနေ့ကနေဆိုစနေဆိုတနေ့ကုန်ပေါ့။ပြီးတော့တနေ့ကနေမနက်ပိုင်းသွားတယ်။အဲတော့ကျန်တဲ့ဥမာတနင်္လာနေ့တောက်ကြပြီဆိုမနက်ပိုင်းညနေပိုင်းလေးကိုကျွန်တော်ကိုပိုင်းစည်းကမ်းအချိန်လေးပေါ့နော်အဲ့ဒါလေးယူလိုက်တယ်ဂျန်တဲ့အချိန်ဆိုတော့ကျွန်တော်အခမဲ့စည်းကမ်း၄ခုအဲ့ဒါတော့ကျွန်တော်လက်ပတ်ပြီးရောပေါ့နော်အဲ့လိုသွားပြီးရောလူနာတွေကူညီပါဟုတ်တယ်ဟုတ်ဆရာဝန်တယောက်ဖြစ်တာကြောင့်ကျမရဲ့နဲ့ပတ်သက်တဲ့ပရာဟိတအလုပ်တွေမှာတော့သူ့အတွက်အခက်အခဲသိမ့်မရှိလာပါဘူးဒါပေမဲ့လည်းအခက်အခဲနဲ့ကြုံတဲ့အခါတိုင်းမှာမိဘတွေတငယ်ချင်းတွေနဲ့တိုင်ပင်ပြီးကောင်းတာလုပ်ရင်ကောင်းကျိုးခံစားရမယ်ဆိုတဲ့ဆောင်းမိုးလေးကိုလက်ခံထားကပရာဟိတအလုပ်တွေကိုဆက်လက်လုပ်ကိုင်နေတဲ့သူလည်းဖြစ်ပါတယ်ဟိုအလုပ်ကပို့ပို့ပြီးတော့များလာတော့အခက်ခဲကပို့ပြီးတော့များလာပါပေါ့နော်အဲ့တော့ဒီကအဲ့ချိန်မှာတော့ခုနကကျွန်တော်ပြောခဲ့သလိုပဲဟိုကိုကကောင်းတာပြုထားရင်ကောင်းကျိုးခံစားရမယ်ပေါ့နော်ဒါလေးကိုကိုကနှလုံးသွင်းထားတယ်ဟောကံကံကျိုးယုံကြည်တယ်နောက်တစ်ခုကကိုမိပါနော်မိပါပေါ့နောက်တစ်ခုကကိုရဲ့မိတ်ဆွေပေါ့အပေါင်းအသင်းတွေကိုအလိုမျိုးအရင်ဆိုင်ညက်ပြီဆိုရင်သူတို့အကျိုးကြောင့်ပြောပြတဲ့အတိုင်းပဲနဲ့ပေါ့။ဟောသူတို့ရဲ့အကြံပေးစကားပေါ့နော်။အဲဒါလေးရေခုနပြောခဲ့တဲ့ကိုကောင်းတာလို့ရင်ကောင်းကျိုးခံစားရမယ်ဆိုတဲ့ဟာပေါ့နော်။အဲဒါလေးနဲ့ပဲပြန်ပြီးတော့နှစ်သိမ့်ဟုတ်။အခုလက်ရှိမှာတော့အခမဲ့စည်းကမ်းတွေတကြီးရွယ်ကိုဆောင်ရှားရေးတွေဖုံးတော်ကြီးပညာသင်ကျောင်းတွေနဲ့ကိုထူကိုထကျောင်းတွေမှာလိုအပ်နေတဲ့ပညာရေးကျန်းမာရေးနဲ့ပတ်သက်တာတွေကိုကူညီနေတာဖြစ်ပြီးတစ်ဖက်မှာလည်းအချိန်လူရင်ကိုပိုင်စည်းကမ်းလေးလည်းဖွင့်ထားတာပါ။ကိုကတော့ပရာဟိတပညာရေးကျန်းမာရေးပေါ့နော်အဲ့ဒါရေနောက်ပြီးတော့တက္ကသိုလ်ရေဆောင်ရှားရေပေါ့အဲ့တော့ကျွန်တော်ကပညာရေးနဲ့ပတ်သက်ပြီးတော့ပြည်မှာဆိုလို့ရှိရင်ဘာကကြောင်တို့ကျွန်တော်တို့အသင်းနှစ်ပတ်လည်တိုင်းကိုဘာကကြောင်ပုံနှိပ်စာရေးကိရိယာမိုးကပေါ့နော်နှစ်တိုင်းလှူလာတာပေါ့ကျွန်တော်2011ကစာအစကို၄နှစ်ရှိသွားပြီအဲ့ဒါလုပ်ပြီးတယ်နောက်ပြီးတော့ကျွန်တော်ပတ်ခေါင်းနောက်ပြီးတော့ဟိုဘကိုးရုံမှဘက်မှာကိုတူကိုရာကြောင်နေဘာကကြောင်နေအဲ့ကြောင်လေးတွေမှာဥမာကြောင်ကြောင်ထက်ခဲရှိတယ်ဆိုသူတို့ကကိုယ်ဆက်သွားရင်ကျွန်တော်တို့သွားတယ်ကိုယ်တို့ချင်းဆိုတော့လဲဒီပိုင်းနဲ့သွားရတယ်။ဟောသွားပြီးရင်တို့ဟိုအလူရှင်ကို Facebook ကပြန်တင်ပေးတယ်ပေါ့နော်။တင်ပေးပြီးအလူရှင်ကစောက်ပေးမယ်ဆိုရင်တို့သူတို့နဲ့ချိတ်ဆက်ပြီးတော့အဲ့ဒါလေးလုပ်ပေးနေပါတယ်။ဒီနေ့ဆိုအကြောင်း9ကြောင်း10ကြောင်တော့အကြောင်းဆောင်အစ်ကလေးဖြစ်သွားတယ်ပေါ့နော်။နောက်တစ်ခုကကျမကြီးပိုင်းဆိုရင်ကျွန်တော်တို့ပြေးရွှေတကားပေါ့နော်။နောက်အင်းမရေဝက်ပုတ်ကေ။နောက်ပဒောင်းကကြီးပင်ငန်ဆိုတဲ့ချင်းရွာလေးရဲ့အဲ့ဒီမှာကျွန်တော်တို့အခမဲ့စည်းကမ်းလေးတွေပေါ့နော်။တစ်ဘက်ကိုတစ်ရက်နှစ်ရက်အဲ့ဒါလေးဖွင့်ပေးပါတယ်။နောက်တစ်ခုကကျွန်တော်တို့ပဒောင်းမှာပေါ့
ပထမအဖိုးဘွားနော်တို့ဆက်ရှိလို့ရှိပါသူတို့သားသမီးလုံးဝမရှိတာသားသမီးရှိရတာနဲ့ပြစ်ထားတာပေါ့နော်သူတို့ဆိုကျွန်တော်တို့နာဇင်လူငွေရတတနောက်ပြီးတော့ဆန်းစီစားပေါ့နော်နောက်ကျမ်းမာရေးဆောင်ရှာမှုအဲဒါလာတိုင်းကျွန်တော်တို့ဆောင်ရှာမှုပေးပါတယ်နောက်တစ်ခုကတော့ခုနှစ်ပိုင်းကျွန်တော်တို့ဓမ္မစကူလေးပေါ့နော်ပြေးမှာဆိုကျွန်တော်တို့ဒီလေးသားပေါ့နော်လေးသားမှုလုံးဘာကလေးပါအဲဒီမှာကျွန်တော်တို
ပြောင်းလဲနေတဲ့အတူလူပဝင်ကျင်မှာလဲပရာဟိတလောက်ကင်သူလူငယ်တွေအများပြားပေါ်ပေါက်လာတာဖြစ်ပါတယ်ကိုတန်းနိုင်တဲ့ဘက်ကနေပရာဟိတအလုပ်တွေကိုလောက်ကင်နေကြသူတွေအဖွဲ့စည်းလိုက်ရှိတယ်လို့တူးချင်းလောက်ကင်နေကြသူတွေလည်းအများပြားရှိလာနေတာပဲဖြစ်ပါတယ်ရှင်ပရာဟိတကိုစလုပ်ချင်တာပေါ့နော်လုပ်ချင်တာသူကသူပြောင်းလဲလို့ပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်သူတို့မှာအကူအညီချင်းစိတ်ကလေ
ဒီစိတ်ကလေးကိုသာယူသွားပါပဲနေရာရဲ့အရှင်တန်နေပါလိမ့်မယ်ဆိုတာပေါ့နော်အဲ့ဒါလေးကိုထားထားပါထားထားဆိုတော့လူငယ်အနေနဲ့ခုနပြောသလိုပဲတပိုင်းတိုင်းပရဟိတာပေါ့နော်အဲ့ဒါကိုရှိမှဒုက္ခရောက်နေတဲ့သူကိုကူညီလိုက်တာတော့ခုနလိုမျိုးဟိုစိတ်တကြနေလူစကားလေးတခုစိတ်တကြသည်မဲ့စကားလေးတခုပြောလိုက်တာပေါ့နော်ဒါလည်းတပိုင်းနိုင်ပရဟိတာပါပဲအဲ့တော့လူငယ်တိုင်းတပိုင်းနိုင်ပရဟိတာနေပြီးတော့